奥内陆，维亚文，维亚人马。ဒရိုက်တာပြည်ဟင်းတီဟာပုံဖော်ရိုက်ကူးထားတဲ့ရတရားရုပ်ရှင်စက္ကမပါဝင်တရုပ်ဆောင်ထားတဲ့တရုပ်ဆောင်တွေဟာသူတို့ရဲ့ပြည်သက်တွေနဲ့အီဘလာရှင်တွေကပြန်ရှင်စီတီမှာရင်းနှီးနှီးတွေ့ဆုံခဲ့ပါတယ်။ရတရားရုပ်ရှင်စက္ကဟာလူငယ်ကြိုက်ဟာတာစက္ကဖြစ်ပြီးဒီစက္ကရဲ့ဇလံဇညွန်ကတော့ဒရိုက်တာပြည်ဟင်းတီဟာကိုယ်တိုင်ဇညွန်ခွဲထားတာဖြစ်ပါတယ်။ရတရားစက္ကကိုပြည်သက်ကိုဖျော်ဖြေဖို့တက်တက်ရိုက်ကူးထားတဲ့စက္ကလို့ပြောရင်လည်းမမားနိုင်တယ်လို့ဒီစက္ကကနေသူတပားကိုအတုံးချရင်ကိုပြန်ခံရတတ်တယ်ဆိုတဲ့ message ကိုလည်းရနိုင်မယ်လို့ဆိုလာသူကဒီကောင်းကတော့လေအဓိကတော့ဟာတာကားဖြစ်တယ်ပြိသက်ကိုဖျော်ပြီး entertainment တတ်တတ်ပါဟိုလိုမျိုးဟိုသူတစ်ခုပြောရမယ်ဆိုလို့ရှိရင်တော့သူများတကာကိုကိုဘက်ကနေပြီးတော့အတုံးချပြီးတော့လုပ်ခဲ့တာကိုပြုတ်လိုက်တဲ့အတိုင်းပဲကိုပြန်ပြီးနောက်ဆုံးမှခံရရပေါ့နော်အဲ့ဒီ message လေးတစ်ခုတော့ရတယ်ဒါပေမဲ့အဓိကတော့ဒီကောင်းအမျိုးအစားတည်ဟာတာ entertainment တတ်တတ်ပါရှင်ရတရားရုပ်ရှင်စက္ကဟာကျောင်းသားလူငယ်စက္ကအမျိုးသားထဲမှာပါဝင်နေပြီးဒီစက္ကထဲမှာတော့တရုတ်ဆောင်တေအာတိကိုနန်းစုဦးရွှေသမီးစုမြနူဦးရတနာဘူဟိဆက်တွင်ဆောင်းယုံဆန်မြတ်တူတူစင်တို့ကပါဝင်အပ်ဖြစ်ပေးထားပါတယ်เจ้าตู่เดียวဖြစ်တဲ့အတွက်ကြောင့်မလို့ဒီเจ้าตู่နဲ့ဆိုင်တဲ့ဟိုဟာလေးပဲပြင်ဆင်ထားရဆိုလေအများကြီးတော့ခက်ခဲမရှိခဲ့ပါဘူးဒါပေမဲ့ဟိုထွက်လာတဲ့အချိန်မှာတော့အားရလားအမရောက်လားဆိုတာထက်ဒီမျိုးတို့ရိုက်ထားတာတော့ကြာနေပြီ။နှစ်လောက်ရှိပြီ။နှစ်နှစ်ကြော်လဲကြော်နေတယ်ဗောနော် maybe မှတ်မိတော့ဒိတ်ထားတော့အဲ့တော့အားရတင်တော့မရှိလားဆိုတော့မရှိဘူးဒါတော့အဲ့ဒီချိန်တော့ရိုက်ခဲ့ရမှာကိုစွမ်းကိုကိုတန်းတန်းတော့စူးစားခဲ့ဒါပေမဲ့ဒီကြားထဲမှာဖြစ်လာတဲ့အတိုင်းအတာနဲ့ကိုယ် experience ရကြထားกว่าပါပြီလေ။အော်ငါအဲ့ချိန်ကြလို့ရှင်ဒီထက်ပိုကောင်းငါလှုပ်လိုက်လို့ရရတယ်ဆိုတော့ဟာမျိုးအခုချိန်ပြန်ကြည့်တော့ဝင်တာပဲအဲ့တော့ကိုကြည့်ရဘယ်ကားမဆိုရင်အားရမျိုးတော့မရှိနေဘူးလေနော်အဲ့တော့ဟိုအဲ့ဒီတော့အတိုင်းအတာအနေနဲ့ဆိုရင်တော့ဂျင်းနှက်ခဲ့တယ်ဒါပေမဲ့အခုချိန်မှာပြန်ကြည့်တော့ကိုယ့်ရဲ့လိုအပ်ချက်လေးတော့တွေ့လာတာပါကိုမျိုးသူတို့ကမှဆိုလို့ရှိရင်နာမည်ကြီးအပ်တာတွေအရန်ပေါ့နော်အဲ့လိုမျိုးမပါဘူးပေါ့နော်မျိုးသူတို့ခုနှစ်ယောက်ဆိုလို့ရှိရင်လည်းစူးစားစဲပေါ့နော်ဒါပေမဲ့ကျန်တဲ့သူတွေအကုန်လုံးကလည်းသူ့နေရာနဲ့သူနာမည်လေးတွေရနေကြတဲ့အမတွေညီမတွေပါပေါ့မျိုးသူဆိုလို့ရှိရင်လည်း series log ကမှတော့ဟိုနည်းနည်းအထိုက်လျောက်နည်းနည်းတည်ရဲဆိုပေမဲ့ဒီဘက်မှဆိုရင်တော့အစိမ့်ဖြစ်နေတာပေါ့နော်အဲ့တော့ဒီအငယ်တန်းမင်းသမီးတွေကြီးပဲစုပြီးရိုက်ထားတဲ့အတွက်ကြောင့်မလို့အမတ်တရားဖြစ်ပါတယ်အဓိကကတော့ဟိုတခြားနာမည်ကြီးတွေမပါဘူးဆိုပေမဲ့ဒီလူငယ်တွေအကုန်လုံးစုပြီးတော့ပျော်ပျော်ပါပါဖန်တီးထားတဲ့ဟာသာလေးတစ်ခုကိုကြည့်ပြီးတော့အားပေးစီစဉ်တာပါရှင်